မင်္ဂလာပါခင်ဗျာ ARD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ကောင်စီလှုပ်နေပြီဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါကိုကျော်ခဟုတ်ကဲ့ခုနကခေါင်းစဉ်မှာဆွေးနွေးသွားသလိုပေါ့နော်စစ်ကောင်စီထဲမှာတော့လှုပ်ရွအလှုပ်တွေဖြစ်နေပြီပေါ့နော်အခြေအနေတွေကလှုပ်နေပြီဆိုတာကိုပြောတာပေါ့ဆိုတော့အခုလောလောဆယ်တော့အရင်ဆုံးဟုတ်လားဒီစစ်ကောင်စီထဲမှာတပ်ပိုင်းထိပ်ပိုင်းခေါင်းဆောင်နေကြတဲ့မှာယာတုအပြောင်းလဲတွေအခုဖြစ်လာတာရှိတယ်ဆိုတော့အဲ့ဒီဟာနဲ့အရင်ဆုံးစပြီးတော့ကျွန်တော်တို့စကားဝိုင်းစလိုက်ကြရအောင်ဟုတ်ဆိုတော့စစ်ကောင်စီကလည်းအပြောင်းလဲဖြစ်ကျွန်တော်တို့ editor talk ကလည်းနေရာပြောင်းလဲလေးလုပ်ပေါ့ဗျာအဲ့လိုမျိုးလုပ်ကြည့်ရတော့ဆိုတော့ဒီအခုကျွန်တော်တို့ဒီစစ်ကောင်စီထဲမှာထိပ်ပိုင်းကောင်းဆောင်ပြောင်းလဲတချို့ရှိတယ်ပေါ့နော်ဆိုတော့အဲ့ဒီမှာတော့ကျွန်တော်တို့သူငယ်တဲ့3နှစ်4နှစ်တည်းမှာအများနဲ့မြင်ခဲ့ရတဲ့ဗိုလ်ချုပ်ကြီးမောင်မောင်အေးကိုအခုချိန်မှာကာဝေးဝင်ကြီးဖြစ်ခန့်ခဲ့တယ်နောက်ပြီးတော့ကာဝေးဝင်ကြီးခန့်ထားတဲ့ဗိုလ်ချုပ်ကြီးတအောင်ဆန်းကိုတော့ဒုတိယဝင်ကြီးရာထူးနဲ့အတူသူ့ကိုဝင်ကြီးရုံးဝင်ကြီးတာဝန်ပေးတယ်ပေါ့နော်ဒါတွေကတော့ promotion လို့ပြောဖို့ခက်ပါတယ်ဆိုတော့အဲ့နေရာတွေအားလုံးရှင်းပြီးတဲ့အခါမှာတော့ကြီးရည်လေးညှိကုတ်လုပ်ခဲ့တဲ့ဗိုလ်ချုပ်ကြီးမောင်မောင်အေးရဲ့နေရာကိုဘယ်သူပေးခဲ့လဲဆိုတော့ဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းကိုပေးခဲ့တာအဲ့တစ်ချက်ကအထူးခြားဆုံးအချက်လို့ထင်ပါတယ်တဘောကတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အရင်းနှီးဆုံးသူစိတ်ချဆုံးလူယုံတော်ကိုဒီနေရာကိုခေါ်ပေးရလို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့ဘာရေးကြီးလဲဆိုတော့ဒီကိစ္စလေး AR ကမကြာခဏရေးခဲ့ပါတယ်။ဘာလဲမနစ်ကလည်းကျွန်တော်ကြိုရေးခဲ့တာရှိတယ်။ဒီနေရာကိုပေးဖို့တဲ့ထိပ်ပန်းယာရုတွေကိုပေးဖို့အတွက်ကိုဒုတိယဗိုလ်ချုပ်ကြီးကျော်စာလင်းအတွက်လမ်းနေဖန်တီးနေတယ်ဆိုတဲ့ကိစ္စပေါ့နော်။အဲ့တော့ဒုတိယဗိုလ်ချုပ်ကြီးကျော်စာလင်းကတော့ဗိုလ်ချုပ်ကြီးမောင်အေးလက်ထက်မှာအမှုထမ်းခဲ့သူဖြစ်တယ်။လူယုံတော်လည်းဖြစ်တယ်။ဆိုတော့ဒါအပြင်အခုဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့အရင်းနှီးဆုံးသူတယောက်ပေါ့နော်သူ့ရဲ့ငယ်မွေးချမ်းပေါက်တစ်ပဲတရင်လူုံလို့ပြောလို့ရပါဆိုတော့ဒီလူကိုပေးဖို့တက်ကိုသူ့ကိုဒီယာလူပေးဖို့တက်ကိုအသေးချာ2နှစ်3နှစ်တည်းကကြိုပြီးပြင်ခဲ့တယ်လို့ပြောခဲ့ကြတာရှိတယ်ဥပမာမြေဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုပေးဖို့တက်ကိုအဲ့လိုပဲတခြားသူတွေဖယ်ရှားခဲ့တာရှိတယ်ဒါပေမဲ့သူကတော့ corruption မှုနဲ့အဂတိလိုက်စားမှုနဲ့အခုတော့အချုပ်ကျနေပြောလို့ရတာပေါ့နော်ဒါကြောင့်သူ့ရဲ့လူယုံဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးကျော်စောလင်းကိုထိပ်ပိုင်းကိုဆွဲခေါ်တာပေါ့နော်ဆိုတော့ကျော်စောလင်းကဘယ်သူလဲလို့ကျွန်တော်ပြန်ကြည့်မယ်ဆိုရင်တော့ခုနဗိုလ်ချုပ်ကြီးမောင်ရဲ့လူယုံဖြစ်တယ်အခုဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လူယုံဖြစ်တယ်ဒါပေမဲ့သူ့ရဲ့ပြဿနာပါလဲဆိုတော့ combat experience လို့ခေါ်တဲ့ဒီရှေ့တန်းစစ်မျက်နှာအတွေ့အကြုံလုံးဝမရှိတာပဲဖြစ်ခဲ့တယ်ဆိုတော့လူကြီးတွေနားမှာပဲနေခဲ့ရသူဖြစ်တယ်ဆိုတော့သူတို့လူမျိုးအပေါ်ဆွဲတင်မယ်ဆိုရင်စောင့်ကြည့်တဲ့သူတွေပြောနေတာသူ့ကိုအခုလို CNC ပေါ့နော်ကာချုပ်တက်ချုပ်ရာတွေကိုပေးမှလားဆိုတဲ့အသုံးသက်ချက်တွေလည်းရှိတာဆိုတော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်2010မှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုSenior General လို့ခေါ်တဲ့ဗိုလ်ချုပ်မှုကြီးတန်းရွှေနေပြီးတော့ဒီညှစ်ကိုယာတို့ကိုပေးခဲ့တယ်။တစ်နှစ်လောက်လုပ်ခဲ့ရတယ်။သူနဲ့တွဲလို့ရတာဘာလို့လဲဆိုတော့အဲ့တော့ညှစ်ကိုယာတို့တန်းဆောင်ခဲ့ဘူးတဲ့ဗိုလ်ချုပ်ကြီးရွှေမန်းဖြစ်တာကိုကျွန်တော်တွေ့ရတယ်။ဆိုတော့အဲ့တစ်နှစ်ပြီးတဲ့အချိန်မှာတော့2017မှာတော့တိုင်းပြည်မှာပြောင်းလဲတွေဖြစ်တယ်ဗိုလ်ချုပ်ကြီးတန်းရွှေယာတို့ရတဲ့ငြိမ်းသားယူတယ်ပြီးတော့အဲ့သူ့ရဲ့ဩဇာအရှိဆုံးဖြစ်တယ်တက်မတော်ဩဇာအရှိဆုံးဖြစ်တယ်ကာချုပ်တက်ချုပ်ယာတို့ဘယ်သူပေးခဲ့လဲဆိုတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုပေးခဲ့တယ်ပေါ့နော်ဆိုတော့ဒီလိုမျိုးပြန်ပြီးတော့ဖြစ်လာမလားဆိုတဲ့သုံးသက်ချက်တွေလည်းရှိတယ်။ဘာကြောင့်လဲဆိုတော့နောက်နှစ်မှာစစ်ကောင်စီအနေနဲ့ရွေးကောက်ပွဲကျင်းပမယ်လို့သူကပြောခဲ့တာရှိတယ်။ဆိုတော့ဒီလိုအပြောင်းလဲတွေဖြစ်လာမလားဆိုတဲ့တွေးခေါ်ချက်တွေကတော့ကျွန်တော်တို့ကြားထဲမှာရောကျွန်တော်လေ့လာသူတွေကြားထဲမှာရောတန်တမန်တွေကြားထဲမှာရှိနေတယ်လို့ပြောလို့ရပါတယ်။ဆိုတော့ပြီးခဲ့တဲ့အခါကeditorial talk မှာကျွန်တော်ဆွေးနွေးတဲ့အထက်မှာလာဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်လို့ခေါင်းဆောင်ဥဆောင်နေလို့ဒီတော်လန်ဟေးကပို့ပြီးတော့အောင်မြင်တယ်ဆိုပြီးတော့ဗောနော်ဒီဆွေးနွေးတဲ့အထက်မှာပါတယ်ဗောအခုခုနကောင်စောပြောတဲ့ဒီဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းလို့စစ်မတိုက်စီရေးအတွေ့အကြုံမရှိတဲ့ပုဂ္ဂိုလ်ကခေါင်းဆောင်ဖြစ်လာတယ်ဆိုရင်ဒါပို့ပြီးတော့အပေါင်းလက္ခဏာဆောင်လာဗောဒီလိုတော့မေးရမလို့ဖြစ်နေပေါင်းလက္ခဏာမဆောင်ပါဘူးဒါစစ်တပ်အတွက်တော့စစ်ကောင်စီအတွက်တော့စစ်တပ်အတွက်တော့ဒါအနောက်လက္ခဏာဆောင်တာပေါ့နော်ဆိုလိုတာတော်လန်ရေးအဖွဲ့အစည်းအတွက်ပေါင်းလက္ခဏာပြောတာပေါ့ပြောနိုင်တာပေါ့ဒါပေမဲ့ကျွန်တော်ပြောချင်တာတော့တက်မတော်မှာတော့စစ်တပ်မှာတော့ဘယ်နေရာမှာမဆို combat experience ရှိတဲ့သူတွေပဲထိတ်ကိုတင်ကြတာရှိပါတယ်တကယ် hardcore ဖြစ်တဲ့တကယ် combat experience ကြီးတဲ့သူတွေပဲထိတ်မှတင်ကြတာပေါ့ဒါပေမဲ့အခုသူ့ကိုရွေးချယ်ဖို့ခြေလမ်းပြင်နေဆိုရင်တော့အဒီတက်ပို့ပြီးနှုတ်လက္ခဏာဆောင်တာလို့
ပြောလို့ရပါတယ် နောက်တစ်ခုကတော့အခုထိုင်းနိုင်ငံမှာဒီနေ့ကျွန်တော်တို့ဆွေးနွေးနေတဲ့ဟာဒီဒီဇင်ဘာ19ရက်နေ့မှာစဆွေးနွေးနေကြပြီပေါ့မြန်မာအရေးအလွတ်တဘောဆွေးနွေးပွဲဆိုပြီးထိုင်းကနေကမခရလုပ်တဲ့ဆွေးနွေးပွဲတစ်ခုရှိတယ်ဆိုတော့ဒီဆွေးနွေးပွဲနဲ့ပတ်သက်ပြီးလဲဆွေးနွေးဖို့လိုမယ်ထင်တယ်။ဘာကြောင့်လဲဆိုတော့ဒီဆွေးနွေးပွဲကလာဒီစစ်ကောင်စီဘက်ကပါတယ်လာဒီအတိုက်ခံဘက်ကဘယ်သူမှပါတာကိုမတွေ့ရအောင်ဆိုတော့ဒီဆွေးနွေးပွဲကဒီမြန်မာပြည်သူတွေရဲ့စံတာကိုဘယ်လောက်ထိထင်ဟပ်နိုင်မလဲပေါ့နော်မြန်မာပြည်သူတွေရဲ့အတွက်ဘယ်လောက်ထိတက်ရောက်မှုရှိမလဲဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဟိုဆွေးနွေးစရာတွေဖြစ်လာတာပေါ့လေမိကွန်းထုတ်စရာတွေဖြစ်လာဒါနဲ့ပတ်သက်ပြီးလဲဆွေးနွေးအဲ့တော့ဆွေးနွေးရမယ်ဆိုရင်တော့ဒီထိုင်းပေါ့နော်ထိုင်းနိုင်ငံမြန်မာနိုင်ငံနဲ့ကီလိုမီတာပေါင်း2400ကျော်ကျွန်တော်တို့ share ထားတာရှိတယ်အဲ့မှာဆိုရင်အာနာသိန်းနဲ့ချင်းနဲ့စပြီးတော့ကိုထိုင်းကထွက်တဲ့စာတန်းနေရဆိုရင်တော့အာနာသိန်းနဲ့ချင်းနဲ့စပြီးထိုင်းနိုင်ငံမှာအမျိုးသားလုံခြုံရေးအတွက်ကိုမြန်မာပြည်နဲ့ပတ်သက်ပြီးကြုံနေရတာအချက်ပေါင်း4ချက်5ချက်လောက်ရှိပါတယ်နံပါတ်1ချက်ကတော့မွေးစေဝါထွက်လာတဲ့ကိစ္စအာနာသိန်းနဲ့ချင်းနဲ့စပြီးမြန်မာနိုင်ငံထွက်လာတဲ့မွေးစေဝါဟာအလုံးကြီးနဲ့ထိုင်းနိုင်ငံနဲ့ဝင်ရောက်နေတယ်လို့မှတ်တမ်းနေရကျွန်တော်တို့သိရတယ်နံပါတ်2ကတော့ဒီ scam online တွေပေါ့နော်အခု online scamming လုပ်တဲ့ကိစ္စတွေကြားဖြန့်လုပ်ငန်းတွေနံပါတ်3ကတော့ဒီ humanitarian ကိစ္စလို့ crisis လို့ခေါ်တယ်လူသားချင်းစာနာထောက်ထားမှုကိစ္စတွေမှာထွက်လာတဲ့ဒုက္ခတွေကိစ္စတွေ IDP ကိစ္စတွေနဲ့ပတ်သက်ပြီးထိုင်းနိုင်ငံကိုကြုံနေရတာရှိတယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ဒီ national security လို့ခေါ်တဲ့ဒီနယ်စပ်လုံခြုံရေးကိစ္စတွေပေါ့နော်အဲ့ဒါတွေကထိုင်းနိုင်ငံတကယ်ခေါင်းခဲစရာကိစ္စတွေဖြစ်နေရလို့ထိုင်းတက်မတော်ဘက်ကရောထိုင်းတော်ဝင်တက်မတော်ဘက်ကရောထိုင်းအစိုးရဘက်ကရောထိုင်းဒီမြန်မာအရေးလေ့လာတဲ့သူတွေရော scholar တွေရောပညာရှင်တွေရောမြန်မာအရေးကျွမ်းကျင်တဲ့ထိုင်းတွေရောဒီကိစ္စကိုထွက်ပြီးပြောနေကြတာဖြစ်ပါတယ်ဆိုတော့ဒီဟာတွေကိုဖြည့်ရှင်းဖို့အတွက်ကိုထိုင်းအနေနဲ့ကလည်းဒီ ASEAN member ဖြစ်တဲ့အတွက်ကြောင့် ASEAN ဖွဲ့ဖြစ်တဲ့အတွက်ကြောင့်သူကမြန်မာလည်း ASEAN ဖွဲ့ဖြစ်တယ်ထိုင်းကလည်းဒီကိစ္စနဲ့ပတ်သက်ပြီးပုံမှန်လင်းလင်းဆွေးနွေးဖို့စပြီးတော့ဟလာတခြား ASEAN member တွေကိုဖိတ်ပြီးတော့ဆွေးနွေးတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဒါပေမဲ့ခုနပြောလို့ပေါ့ခုနပြောသလိုပေါ့နော်ဟိုဒါအကျော်လျှော့မှာလားအကျော်တင်းမှာလားမြန်မာအပေါ်မှာပေါ့ဒါတွေကတော့ကျွန်တော်တစ်ချက်ကြည့်ရမှာအရင်တော့လှုပ်တဲ့ထိုင်းကလှုပ်တဲ့ပွဲတွေဟာလာအာဆီယံနဲ့ထိုင်းနဲ့ပူးပေါင်းလှုပ်တဲ့မြန်မာရေးဆွေးနွေးပွဲတွေဘာမှကောင်းမွန်တဲ့ result တစ်ခုထွက်လာတာမျိုးတော့မရှိဘူးလို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့အဲ့ဒီထဲမှာခုနကျွန်တော်ပြောသလိုပေါ့လေဒီစစ်ကောင်စီဘက်ကတော့ပါတယ်ဟလားနောက် NUG ဘက်ကဖိတ်တယ်ဆိုတဲ့အတန်ကိုမကြားရဘူးဒါအပြင် NUG နဲ့ဒီတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးဖွဲ့စည်းတွေကလည်းဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဘာမှတခွန်းတပါးမှထုတ်ပြောတာကိုကျွန်တော်ဒီနေ့19ရက်နေ့ညနေပိုင်းအထိဒီဇင်ဘာ19ရက်နေ့ညနေပိုင်းအထိကျွန်တော်မတွေ့ရဘူးပေါ့လေဒါလည်းစိတ်ဝင်စားစရာကောင်းတယ်လို့ထင်တယ်အေးပေါ့ဆိုတော့ကျွန်တော်မြင်တာကတော့ဒီ NUG ဘာလို့မဖိတ်ဘူးလဲဆိုတဲ့ကိစ္စကို NUG ဘက်ကဘာထွက်ပြောမလဲပေါ့ပြီးတော့ NUG နဲ့အတူ stakeholder လို့ခေါ်နေတဲ့ဟာလာဒီ EAO တွေ ERO တွေတဲ့ဘယ်သူတွေက policy အနေနဲ့ထွက်ပြောမလဲဆိုတဲ့ကိစ္စပေါ့နော်အဲ့ဒါ counterpoint ပေါ့ counterpoint ကဘာရှိလဲဒီ ASEAN ထိုင်းနဲ့ပတ်သက်တဲ့အခုလုပ်တဲ့အစည်းအဝေးနေ့ရက်လုံးမှာရေးကြည့်တယ်လို့ပြောလို့ရပါတယ်စစ်ကောင်စီဘက်ကနိုင်ငံခြားဝန်ကြီးတက်မယ်အဲ့တော့တိုက်ခိုင်ဘက်ကဘယ်သူတက်မှာလဲမတက်ရဘူးဆိုရင်လည်းဒီကိစ္စနဲ့ပတ်သက်ပြီးဘယ်လို policy statement မျိုးထွက်ပြောမလဲ counterpoint ကပါလိုက်ပေါ့ဒီဟာဘာမှအလုပ်ဖြစ်မှာမဟုတ်ဘူးဆိုတော့ထွက်ပြောနေမယ်စားသူတို့လိုချင်တာတွေကပါတယ်တယ်ဘယ်လိုအချက်လက်တွေကိုအနည်းဆုံး3ခုလောက်ပါတယ်လို့မလဲဆိုတဲ့ကိစ္စတွေပေါ့အဲ့ဒါတွေကနိုင်ငံရေးကျင်းသားအလုံးလှုပ်ပေးဖို့ကိစ္စတွေလားနောက်ပြီးတိုင်းသားဒေသတွေမှာဖြစ်နေတဲ့ဒီပြည်ပကိစ္စတွေနဲ့ပတ်သက်ပြောကြရရှိမယ်ပြီးတော့အခု Federal Democracy ကိစ္စတွေရှိမယ်ပြောကြတယ်အများကြီးရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးဒီ NUG ပါဝင်အတိုက်ခံနေရသူတို့ကိုသူတို့လည်း political legitimacy ရှိတဲ့သူတွေလို့ပြောနေတဲ့သူတွေဖြစ်တယ်သူတို့ကအခု political legitimacy ဘာမှမရှိတဲ့စစ်ကောင်စီကိုယ်စားလှယ်တက်လာမယ့်ကိစ္စမှာဘာတွေထွက်ပြောမလဲအဲ့ဒါအရေးကြီးတယ်လို့ကျွန်တော်တော့ထင်တယ်ဆိုတော့ဒီမှာစိတ်ဝင်စားစရာတစ်ခုတွေ့တာလာအရင်တော့ထိုင်းရဲ့ဒီဝင်းကြီးကျူဟောင်းဖြစ်ခဲ့ဘူးတဲ့သက်စင်ရှင်နာဝတ်ကိုပြန်ပြီးတော့ခန့်တာပေါ့နော်အဲ့ဒီကလည်းစိတ်ဝင်စားစရာကောင်းတယ်လို့ထင်တယ်ဆိုတော့ဟိုအဲ့ဒါမှန်တယ်ဘာကြောင့်လဲဆိုတော့ Thaksin Shinawatra ကအရင်တော့နေပြည်တော်ဗိုလ်ချုပ်ကြီးများနဲ့ဗိုလ်ချုပ်ဟောင်းကြီးများနဲ့အငိမ့်စားဗိုလ်ချုပ်ကြီးများနဲ့မစိမ့်သူဖြစ်တယ်ရင်းနှီးခဲ့သူဖြစ်တယ်ဒါပေမဲ့ကျွန်တော် question ပါလဲဆိုတော့ဒီနေ့အခုဝန်ကြီးချုပ်ဟောင်း Thaksin ကိုအခု ASEAN chair ဖြစ်လာမဲ့မလေးရှားခန့်တယ်ခန့်တဲ့အကြောင်းရင်းကလည်းမြန်မာပြည်အရေးကိုဆွေးနွေးဖို့တော့ခန့်တယ်ပေါ့နော်ဒါပေမဲ့အဓိကဆွေးနွေးခြင်းတဲ့အကြောင်းရင်းက Thaksin ကမြန်မာနဲ့မစိမ့်သူဖြစ်တယ်သူကဗိုလ်ချုပ်ကြီးတွေနဲ့ရင်းနှီးသူဖြစ်တယ်သူဟာပြောရဲဆိုရဲရှိသူဖြစ်တယ်သူမျက်နှာမှာမကြည့်ပြောရဲဆိုမဲ့
သူမျက်နှာမှာမကြည့်ပဲပြောရဲဆိုရဲရှိသူဖြစ်တဲ့ဆိုတဲ့သဘောမျိုးနဲ့မြန်မာပြည်ရေးမှာသူဘာများဝင်လုပ်ပေးလို့ရမလဲပါ။ဘာကြောင့်လဲသူငင်းငင်းရေးဆွေးနွေးခဲ့ကိစ္စကိုသူပါဝင်ခြင်းနဲ့လွန်ခဲ့တဲ့3-5 လပြောခဲ့ပူတာရှိတယ်။ taxi အနေနဲ့လေဟုတ်တယ်မှတ်မိတယ်မလား။ဆိုတော့ဒါတွေကအရေးကြီးတဲ့ပြင်သူနဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကြားထဲမှာလဲဆက်ဆံရေးတွေဆက်နွယ်မှုတွေရှိနေတယ်လို့အခုတည်းကယုံကြည်နေတဲ့သူတွေရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့ဒီနှစ်ကိုပြန်ကြည့်မယ်ဆိုရင် taxi ကလှုပ်ရှားမှုတွေကိုကျွန်တော်တွေ့ရမယ်။ဒါအပြင်2011-2012မှာဝန်ကြီးချုပ်အဲ့တော့ဝန်ကြီးချုပ်ဟောင်း taxi ကမြန်မာပြည်ကိုလဲခဲ့တယ်ဟာလာပြီးတော့အဲ့တော့အာဏာရလာခဲ့တဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့တွေ့ခဲ့တယ်တကြံမှာတွေ့ခဲ့တဲ့ကိစ္စလေးရှိပါတယ်ကျွန်တော်တို့ဆွေးနွေးခဲ့ပြီးပါတယ်ဒါတွေကသူတို့ရဲ့ connection ပေါ့နော်ဟိုပြတာပေါ့ဆိုတော့ဒီဘက်ကလည်းသူတို့ကဒီလမ်းကြောင်းနဲ့ပြန်ဖောက်ပြီးဝင်လို့ရမလားဆိုတာမျိုးလေတွေးတာမျိုးဖြစ်နိုင်ပါတယ်ဘာကြောင့်လဲဆို UN Special Envoy တွေတွားတယ်ဒါပေမဲ့ဘာမှအရာမထင်ခဲ့ဘူးဆိုတဲ့အခါမှာအဲ့ဒါကြောင့်ထိုင်းရလဲဝင်ပြီးဖြည့်ရှင်းခြင်းတယ်အာဆီယံချဲဖြစ်လာတဲ့မလေးရှားလည်းထိုင်းဘက်ကနေပြီးသူတို့ရနိုင်မဲ့ခွင်တော့ interlocutor လို့ခေါ်တော့အင်္ဂလိပ်လိုတော့ဒါဆိုဆေးဆက်ပြီးကြားနေဆေးဆက်ပေးမဲ့သူဘယ်သူရှိမလဲဆိုတာမျိုးဆွေးနွေးတယ်ဟိုစ조사တယ်လို့ကျွန်တော်တို့ခံမှန်းလို့ရတယ်ဒါအပြင်2025ဘာအရေးကြီးလဲဆိုတော့တရုတ်ကနေပြီးတော့မြန်မာကိုထောက်ခံထားတဲ့ကူညီမယ်လို့ပြောထားတဲ့ရွေးကောက်ပွဲကိစ္စပဲအဲရွေးကောက်ပွဲကိစ္စကိုကြားတော့ကျွန်တော်ထင်တယ်အာဆီယံကိုထားရောအရင်စိတ်ဝင်စားတယ်ဆိုတော့အဲ့ဒါဒီအကြောင်းထိုင်းနဲ့အာဆီယံကလှုပ်လာပြီးတော့မြန်မာကိုဖိတ်ပြီးစကားပြောတယ်လို့အဲ့လိုပဲကျွန်တော်တွက်တယ်ဒါပေမဲ့ NUG အပါဝင်အတိုက်ခံတွေအတန်တိတ်နေတာတော့စိတ်ဝင်စားဖို့ကောင်းပါတယ်ဆိုတော့ဒါထိုင်းကတရားဝင်ပထမဆုံးပေါ့နော်ဒီမှာကျွန်တော်တို့မြင်လာတဲ့ဒီဆွေးနွေးပွဲတစ်ခုလို့ပြောလို့ရတယ်အလို့သဘောဆွေးနွေးပွဲပေါ့ဆိုတော့ဒီဟာကဘယ်လောက်ထိအလားအလာရှိမလဲဘယ်လောက်ထိတိုးတက်မှုဟိုရိုက်ခတ်မှုပြောင်းလဲတွေအတွက်ဘယ်လောက်ထိလားလာရှိမယ်လို့သုံးသပ်လို့ရမလဲမရှိနိုင်ပါဘူးဒါပေမဲ့ကျွန်တော်မမေ့ဖို့လိုတာ2000ဝန်းကျင်တော့လည်း Bangkok process ဆိုပြီးအဲ့တုန်းကထိုင်းအစိုးရအဲ့တုန်းကဒူညီချုပ်လုပ်ခဲ့တဲ့ဆိုရကီယတ်တို့လည်းပါတယ်ဝင်ပြီးတော့လုပ်ခဲ့ပြီးတဲ့အခြေအနေတခုကာလတခုရှိခဲ့ပြီးပါတယ်ဆိုတော့ Bangkok ကတော့ထိုင်းနိုင်ငံကတော့မြန်မာနိုင်ငံအိမ်နီးချင်းလည်းဖြစ်တယ်မြန်မာရဲ့ကောင်းကျိုးဆိုးကျိုးတွေကိုခံစားရတဲ့နိုင်ငံလည်းဖြစ်တယ်သူဟာမြန်မာအရေးနဲ့ပတ်သက်ဖြည့်ရှင်းလို့အသင့်တော်ဆုံးနိုင်ငံအစိုးရတစ်ခုလို့ထိုင်းနေအမြဲတမ်းမြင်နေရှိပါတယ်ဆိုတော့ဒါတော့သူတို့ဘက်ကစ조사မဲ့သဘောရရှိတာပေါ့နော်ဒါပေမဲ့ဒီကိစ္စမဖြစ်ခင်မှာပဲအခုကျွန်တော်တို့ဒီမြန်မာနယ်စပ်မှာထိုင်းမြန်မာနယ်စပ်မှာဆိုရင်ဒီဝါနဲ့ဖြစ်ခဲ့တဲ့ပြည်ပခါတွေထိုင်းငါးဖက်လေးကိုမြန်မာဖြစ်ခဲ့တဲ့ကိစ္စတွေဒါတွေဖြစ်လာတာတွေကတော့အကျိုးနဲ့အကြောင်းရှိမှာပေါ့နော်အဲ့တိုက်ဆိုင်မှုလေးကိုလည်းဒီမြန်မာရေးကိုစောင့်ကြည့်နေတဲ့သူတွေပါဝင်ဖြည့်ရှင်းဖို့ကြိုးစားနေတဲ့ထိုင်းတွေအတွက်ကတော့နည်းနည်းလေးစိုးရင်စရာဖြစ်သွားတဲ့ကိစ္စတွေလို့ကျွန်တော်တို့ထင်ပါတယ်ဆိုတော့အခုလက်ရှိအလှုပ်တွေထဲမှာလားစစ်ကောင်စီကသူကိုယ်တိုင်ကျလာနိုင်ငံတကာဆက်ဆံရေးလားရွေးကောက်ပွဲနဲ့သူတို့အတိအမှတ်ပြုမှုတွေရရှိရတဲ့အတွက်သူတို့ကိုယ်တိုင်လှုပ်နေတဲ့အလှုပ်တွေရှိတယ်လို့မျိုးသူတို့ကိုယ်တိုင်အလှုပ်ခံနေရတဲ့အခြေအနေတွေကလည်းအများကြီးအကျိုးသက်ရောက်မှုတွေရှိနေတာကိုကျွန်တော်တွေ့ရတယ်အထူးသဖြင့်တော့လာဒီ2029စစ်စင်ရေးလိုဟာမျိုးတွေရဲ့အလှုပ်တွေကချင်မှာဖြစ်နေတဲ့အသိမ်းခံရတဲ့အလှုပ်တွေရှိတယ်လားအခုမြဝထင်းနေမြင်နေရတဲ့ရခိုင်ပြည်နယ်မြောက်ပိုင်းကအလှုပ်တွေရှိတယ်အဲ့မှာဆိုလို့ရှိရင်လည်းမောင်းတော်နခခကိုအေအေကနေပြီးတော့အကြီးကျယ်လားတိမ့်ပိုက်လိုက်တဲ့ဟာတွေလည်းအားလုံးမြင်တွေ့ရတဲ့အတိုင်းပဲပေါ့နော်အခုဆိုလို့ရှိရင်ရခိုင်ပြည်မှာတကယ်ကိုအရေးပါအရာရောက်တဲ့ဒီစီရေးရစစ်တပ်အတွက်ရေးပါတဲ့နေရာလို့ပြောလို့ရတယ်နောက်ပိုင်းတိုင်းစစ်ဌာနချုပ်နပခအခြေအနေမကောင်းတော့ဘူးပေါ့နော်ကျွန်တော်အခုဆွေးနွေးနေတဲ့အချိန်မှာနပခတွေကိုအေအေကနေပြီးတော့တော်တော်လေးကိုဝင်တိုက်ပြီးတော့ချေမုန်းလိုက်တာတွေရှိတယ်ဆိုတော့မကြခင်မှာနပခကြတယ်ဆိုတဲ့အတန်တွေတောင်ကျွန်တော်တို့ကြားရတော့မယ်လို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ဟိုအေအေကနေရအများစုကိုချေမုန်းလိုက်ပြီလို့ကျွန်တော်တို့ပြောလို့ရတဲ့အခြေအနေအထိရောက်နေဆိုတော့ဒီအလှုပ်ကလည်းစစ်ကောင်စီအတွက်တော်တော်ကိုရိုက်ခတ်စေတဲ့အလှုပ်ပေါ့နော်ဆိုတော့ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့လဲဆွေးနွေးပါဦးဒီတစ်ပတ်မှာတော့ကိုကျော်ခမေးတဲ့မိကွန်းကြီးအလှုပ်ကအလှည့်ပြောင်းရဲပေါ့အလှုပ်တွေဖြစ်နေတယ်ပေါ့ဟိုရခိုင်နဲ့အမ်ဂျာမှာတော့သိကြသွားပြီပေါ့နော်ဆိုတော့အဲ့ဒါနဲ့အတူခုနမြန်မာနိုင်ငံရေးနဲ့ပတ်သက်တယ်ခုနကျွန်တော်တို့အလှုပ်ရှားတွေဖြစ်တဲ့ကိစ္စတွေအာဆီယံနဲ့ထိုင်းဖြစ်တဲ့ကိစ္စတွေပြီးတော့အခုစစ်ကောင်စီထဲမှာအထိပ်ပိုင်းမှာပြောင်းလဲဖြစ်တဲ့ကိစ္စတွေကျွန်တော်တို့ဆွေးနွေးခဲ့တယ်ဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့3နှစ်မှာဆွေးနွေးခဲ့တာကတော့ထပ်ပေါက်ရှာနေလားဆိုတဲ့ကိစ္စပေါ့နော်ဆိုတော့အခုမှတကယ်စစ်တပ်အတွက်စစ်ကောင်စီအတွက်တကယ်အကြက်တဲကိုရောက်လာပြီလို့
ကျွန်တော်တို့ပြောလို့ရတယ်စစ်တိုင်းတစ်ခုကိုတို့ကြာသွားပြီဒီ3နှစ်4နှစ်အတွင်းမှာဒါဒီသတင်းနဲ့မကြခင်မှာရခိုင်သတင်းနဲ့မကြခင်မှာ confirm ဖြစ်တော့မှသိကြတယ်မြန်မာစစ်တပ်ကဒီနေ့မှာအလံဖြူထောင်တဲ့တက်ဟာလားလက်နဲ့ချတဲ့တက်ဖြစ်သွားတဲ့အနေအထားပေါ့နော်အဲ့လိုအနေအထားမှာမြန်မာနေချင်းညချင်းလို့စီးရီးယားလိုမျိုးဖြစ်သွားမလားပြိုလဲသွားမလားဒါတွေကအများကြီးဖြစ်သွားနိုင်တယ်လေဒိုမီနို theory ရဆိုရင်ပြိုသွားနိုင်တာပေါ့နော်ဆိုတော့အဲ့ဒါတွေဖြစ်လာခင်အဲ့ခုနကပြောတဲ့ထိုင်းပါဝင်တခြားနိုင်ငံတွေကဘာတွေလုပ်ပေးနိုင်မလဲဘာတွေကူညီပေးနိုင်မလဲဒီအခြေအနေထားကိုအထူးသဖြင့်ဒီ borderline နဲ့ပတ်သက်တဲ့ဟာတွေကိုဘယ်လိုပြင်ထားရမလဲဆိုတဲ့ကိစ္စအဓိကပဲထင်တယ်ထိုင်းနေအခုစိုးရိမ်နေတာထိုင်းနေအဓိကစိုးရိမ်နေတာဒီ border security ကိစ္စပဲအဲ့ဒါပဲသူနင်းပြောနေတာဘာကြောင့်လဲ borderline တစ်ချောင်းမှာလည်းအရင်တော့မြန်မာစစ်တပ်စိုးမမှုဆိုတာမရှိတော့ဘူးဆိုတဲ့ကိစ္စပေါ့နော်အဲ့ဒါကြောင့်ဒီတော်လိုင်းတက်တွေတိုင်းသားတက်တွေကပြန်ပြီးနေရယူလာတဲ့ကိစ္စဘင်္ဂလားဒေ့ရှ်မှာပဲကြည့်ထိုင်းနယ်စပ်မှာပဲကြည့်တရုတ်နယ်စပ်မှာပဲကြည့်ရက်ကပဲနှစ်30လောက်တင်ထားတဲ့ man of law ကြာပါတယ်ဆိုတော့အဲ့ဒါမျိုးပဲနော်ဒီလိုကာလာမျိုးမှာပဲဒီနိုင်ငံတကာရောထိုင်းနေရောနိုင်ငံတကာရောထိုင်းလေလာသူတွေရောဒီအစိုးရတွေရောမြင်တာကဒီနေမြေတွေကိုတိမ့်နိုင်တော့လည်းပဲမြို့တွေကိုတိမ့်နိုင်တော့လည်းပဲဒီတော်လိုင်းတက်တွေအနေနဲ့အုတ်ချိုရေးတိဆောက်မှုမှာအားနေတယ်မလုံနိုင်ဘူးဆိုတော့သူတို့တွက်ထားပုံရတယ်ဆိုတော့ဒါကြောင့်ပဲကျွန်တော်တို့လွန်ခဲ့တဲ့3-5ရက်ကကျွန်တော်တို့ interview ပေးခဲ့တဲ့ဒီ MDY PDF ကနေပြောခဲ့တဲ့စကားတွေဆိုရင်တန်ဖိုးရှိပါတယ်ဒီစစ်တိုက်လို့ရတယ်အနေမြေသိမ်းလို့ရတယ်ဆိုပေမဲ့ဒီအုတ်ချိုရေးရန်နေအောင်ကိုတိမ်မွေးတဲ့အုတ်ချိုရန်နေအောင်မတိစောင့်နိုင်ဘူးမတိထောင်နိုင်ဘူးဆိုရင်နိုင်ငံရေးရရှုံးတာပဲဆိုတော့အခုစီရေးရသူတို့တွေကတိုက်နေပေမဲ့ political message လို့ခေါ်တဲ့နိုင်ငံရေးရပေးတဲ့ message က UNG မှာလည်းပျောက်နေတယ်သူကပျောက်လိုက်ပေါ်လိုက်ဖြစ်နေတယ်ဆိုတော့အဲ့ဒါတွေကိုမပေးနိုင်ဘူးဆိုရင်တော့ကျွန်တော်တို့တစ်ဖက်ကတော့စစ်ကောင်စီကတော့ရှုံးနေပြီရှုံးသွားပြီဒါပေမဲ့ဒီဘက်ကဟောနိုင်မှာလားဆိုတဲ့မေးခွန်းတွေအဓိကပဲလို့ကျွန်တော်တို့ထင်ပါတယ်ဟုတ်ကဲ့ကိုအောင်ကျေးဇူးတင်ပါတယ်ကိုချောက်ကဒီပန်းဒီအဲ့ဒါတော့မစားဘူးသူချိုးရမှာ